ထိုင်းနိုင်ငံကနေမြန်မာနိုင်ငံကိုပြန်ချင်နေကြတယ်မြန်မာရွှေ့ပြောင်းအလုပ်သမား6ယောက်ကိုပွဲစားတွေကငွေလင်ယူပြီးတော့လမ်းခုလက်မှာထားခဲ့တာကြောင့်မဲဆောက်မြို့အလုပ်သမားတန်ရာရှိယုံကကဲထားရတယ်လို့မြန်မာပြည်သားများရဲ့ပိုးတွဲလှုပ်ရှားမှုကော်မတီ JACBA ကဥမိုးချိုးကရန်ကုန်တိုင်းစ်ကိုပြောပါတယ်အဲ့ဒီရွှေပြောင်းအလုပ်သမား6ယောက်ကိုပွဲစားတွေကဩဂတ်လ30ရက်နေ့မှာမဲဆောက်အမှတ်နဲ့ချစ်ကြည်တရားနေပြီးတော့ဩဂုတ်လ10ရက်နေ့ကနေဩဂုတ်လ30ရက်နေ့ဒီအဆက်မပြတ်ပေါ့တရားချတရားချောက်လူနေရလူနေရနဲ့ထိုင်ရနေမြန်မာနိုင်ငံနေရပြောင်းဝင်ပြုတ်ထားတယ်လေအဲ့လိုနေရပြောင်းဝင်ပြုတ်တဲ့အခါမှာ ဒီပန်ကောက်တို့ဘာလို့ပါဝင်ပန်ကောက်တို့ထိုင်းနိုင်ငံတောင်ပိုင်းတို့ထိုင်းနိုင်ငံအလဲပိုင်းတို့အဲ့ဒီနေရာတွေကတော့ထိုင်းလောက်ကောက်ပတ်စံပေးပြီးတော့အချုပ်ကားတွေနဲ့ပြန်ကြတာပေါ့ကောအဲအဲ့မနေ့ကဩဂုတ်လ30ရက်နေ့မှာအဲ့မြန်မာ6ယောက်ကကြတော့ပွဲစားတွေကအွန်လိုင်းပေါ်မှာတင်ထားတဲ့ဆိုရှယ်မီဒီယာပေါ်မှာတင်ထားတဲ့ဖြာယုံပြေးဆောင်တဲ့စကားတွေကိုယုံစားပြီးတော့ကားကိုငှားပြီးတော့ မဲဆောက်ကိုလာဖို့ကြိုးစားတယ်မဲဆောက်ကိုပယ်လာလို့ရမယ်မဲဆောက်ပါဝင်နေတဲ့ခရိုင်ကတက်ခရိုင်ကအနီးချင်းရောင်စစ်ကိုပဲစိုးရိမ်ကြောက်ကြမှုအများဆုံးအဆင့်မှရှိတော့မြည်စီမော်တော်ယာဉ်မှအောင်းဝဲထွက်လို့မရဘူးအဲအဲ့ဒီနေထားမှာသူတို့ကတက်မြို့မှာမဲဆောက်ရှိနေတဲ့ခရိုင်တက်မြို့ပေါ့မဲဆောက်နဲ့စစ်စခွန်ကီလိုမီတာအကွာမှာသူတို့လမ်းမှာထားခဲ့ပြီးတော့ ထွက်သွားကြတာပေါ့ထွက်ပြေးသွားကြတယ်အဲ့ဒါမျိုးအလိန်ခံရတာရှိမှလည်းအများကြီးပဲလို့တော်တဲ့ဒီအဟုတ်လားတရနေ့ကနေ29ရက်အတွင်းမှာတော့ဒီပြည့်ရက်ကဒါပထမဆုံးပဲပေါ့သူတို့ကိုတက်ခရယာမြေကူတရာမှာပွဲစားတွေကထားပစ်ခဲ့ပြီးတဲ့နောက်ထိုင်းရဲတွေကဖမ်းဆီးမိခဲ့တဲ့အတွက်မဲဆောက်မြို့တန်ရာရှိကညှိနှိုင်းပြီးကဲထုတ်ထားပြီးဒီနေ့စက်တင်ဘာလ2ရက်နေ့မှာမြန်မာနိုင်ငံဘက်ကိုပြန်လ
开这些做工业，放那种，哎，你看我弄个那些工作，工资开心不？阿妈看病来了。ထားခရရအတွင်းကိုဗစ်-19ဆင်းရဲစီကံတွေအရမြေသည့်အဝေးပြေးရင်မှဖြတ်တန်းသွားလာခွင့်မရှိခြင်းကြောင့်ပွဲစားရေးစကားကိုမယုံကြရင်အလုပ်သမားအရေးဆောင်ရွက်သူများကဒရီပေးပြောဆိုထားပါတယ်။ဘန်ကောက်ကနေကိုနေရဲကိုပြောင်းချင်နေကြတဲ့မြန်မာရွှေပြောင်းအလုပ်သမားတွေအနေနဲ့ပွဲစားတွေကိုတယောက်စီဘတ်9000၆000ပေးရတယ်လို့ထိုင်းနိုင်ငံတောင်ပိုင်းကရွှေပြောင်းအလုပ်သမားတွေဆိုရင်ဘတ်1000နီးပါးပေးရတယ်လို့သိရပါ
ရှိထောက်ခံချက်ယူပြီးမှပြန်ကြဖို့အလုံသမားတန်ရာရှိကအတိပေးကြေညာထားတယ်လို့သိရပါရဲ့ရှင်။